Lama juga buat mah, wenyau sembilan meh, nangai ye parti ini dapat tapi siaru forward institute ni maga sedang lom ni dalam tu ya balas ya. Belu cina mesti ni bawa bilas ye. Kalau jenaruh parti bayar lu kau jaga jadi nama dia di Plesi Anaya Parti, now tiga ataikan parti. Ia kama duran tau cikan eh, tahun lama pemilu tu dia ini parti rumyo, now tu mah parti rumyo, now tu kuga jenaruh dah tanya dah tu beli dia parti, jenaruh. Ijo mah cuit cuit bo, no, itu cah cah parti mah bo. Ado leh siar ado parti siar ado apa yang saya, saya suai lusian ni jalan bape. Ado ni ama, jenaruh tiga, jenaruh anaya parti siar ado, ye nongar ado turu diye 95, jenaruh ado tunggang aja kan lo, lau jenaruh tuaje. Tapi mele turu diye piao mah su mah lu mah kai mah, tergelung atau nong cuit cemu mah. Ado mari jang turu diye anaya si Naimuwa jauh jalan dah utuh ya le. Demokratik yang ada pak popi tu agak nara. Pada turun ni macam agak nara. Nada kuwa, ada daga jenaru radia parti jiba no. Nada kah dia ada ikhwan parti jipce deh muda tu mesti perjuang. Tua ro suap pun yang itu. Alun yang melu suvi mele. Tiga ada kuwa ro jenaru di tangi di mana le tu naime ini dah siapa le. Jenaru champion le, rakan pun le. แกยาปีเนี่ยเชียงปีเนี่ยก็เชียงปีเนี่ยมาเอ็งนับแกยาปีเนี่ยตุ๊กยาบุ๋มเลยว่ะโอ้เสียรู้นี่เนี่ยสุดท้ายก็ได้กันอยู่ปลุกปงจำยูเนี่ยก็ได้เลยเช่นเป็นยารีมาก็เข้าได้เลยเช่นดีก็ได้เราจะนรกว่าเราจะนรกมองปีเนี่ยส่วนใหญ่จะนรกมิวเนี่ยส่งมาเว้ยมิวเนี่ยส่งเป็นกูจะนรกว่าจีวารีจะนรกเสียมาเลยไอ้เรื่องแกมปีเนี่ยส่วนใหญ่แต่จะนรกจะเชนุ่งว่าแกมปีเนี่ยมาจะนรกเชนเกอร์ดีแกยินเนี่ยเนี่ยมีด
ဆိုင်ဘွဲအလာဖန်အာအဲကျွန်တော်တို့ကိုဂရိတ်ဟလာဆိုတော့ကျွန်တော်တို့ရဲ့စစ်တမ်းကောင်းမှုဆိုတဲ့နေရာကတော့ကျွန်တော်ကအပိုင်းနှစ်ပိုင်းရှိရဆရာမရှစ်တမ်းဆိုရပိုင်းကျွန်တော်တို့တိုင်းပြည်ရဲ့အနေထားကဒီနိုင်ငံတကာကြီးရဲ့စစ်တမ်းပုံစံနဲ့ကျွန်တော်ကလုံးလို့မရဘူးဘာလို့ကျွန်တော်တို့ဘာသာရေးကိုပုံမှာကျွန်တော်ကွဲပြားမှုတွေရှိတယ်လူမျိုးပုံမှာတခါကွဲပြားမှုတွေရှိတယ်လူမျိုးအ
ဒီဘက်ကနေပြီးတော့ကျွန်တော်တို့ကစစ်တမ်းကောက်ယူတဲ့နေရာမှာတော့ကျွန်တော်တို့ကကိုယ်တိုင်အထူးသဖြင့်တော့ဒါကျွန်တော်ကိုယ်တိုင်မဲပေါ့နော်ပြန်မှန်ခံပြီးတော့အားလုံးတွေ့ဆုံနေမေးမြန်းနေအရာတွေကျွန်တော်ဖြေထုတ်ပါတယ် โอเคโหคุณน่ะပြောတယ်ဆိုလို့คุณน่ะเมกุโหပြောว่าတယ်ဆိုလို့ရှင်တော့ဒီเบปีနေတွေมาပေါ့เนาะဟိုအန်အန်ဒီပါတီရဲ့နိုင်ခြေပေါ့အဲ့လိုမျိုးတွေတော့တတ်မှတ်သွားတယ်တဲဒီစစ်တမ်းရဆိုလို့ရှင်အန်ကရဲ့ဒီအန်ကရုစစ်တမ်းကောက်တဲ့နေရာတွေမှာဘယ်နေရာမှာဘယ်ပါတီအားကောင်းတာမျိုးတွေ့ရလဲအန်ကဟဲ့အဲ့တော့အဲ့လိုဘယ်နေရာဘယ်ပါတီအားကောင်းတာတွေ့ရဆိုတော့ပြောမယ်เนาะယနေ့ခရီးပြ
lu khaw de me sa na bi bi mu shi de lu 2000 au nei mi de ma tu lo pwin pyai na lu 2000 au nei mi de pwin pyai ne twet jaw mu lo chano kya pi ne ma so yin da hala me sa na shin 4000 jaw shi de 6000 jaw shi de a lu shi de nei ya de ma chano lu hala u so tain lo hala da u aw me lo pwin pyai ne bo so lo ai ma tu lu de ye pan bo pi tha mu ga ai ma a pye wa ba ro da niya ma ro kya pi ne ma ro ya chano usd bi nai me lo chano pyo lo ya de di ja ja u pyo lo ya de เออก็มีนอกตะคู่ก็တော့ကျွန်တော်တို့ဆောရုံးကဟာဒီအန်ရီဆိုလို့ရှိရင်တော့တကယ်တိုင်းကြီးတွေမှာတော့သူပြတ်ပြတ်တသားသူနိုင်လိမ့်မယ်เนาะရှေ့ခုပြင်ရန်ကုန်တိုင်းရန်ကုန်တိုင်းမန္တလေးတိုင်းကျွန်တော်ဘကိုးတိုင်းအောင်သိစိတ်မချရအောင်ဘကိုးတိုင်းအောင်ကျွန်တော်ကခွဲတဲ့ခါမှာအရှေ့ရှမ်းအနောက်ချမ်းခွဲရတော့ပေါ့ဘကိုးတိုင်းအနောက်ချမ်းခွဲလိုက်တဲ့ခါကျတော့အဲ့ဒီမှာကျတော့ကျွန်တော်ဘာသာက
ကျွန်တော်တို့ကျွန်တော်တက်သွားပြန်တော့လေဒီဘက်က Ma, general, do you have a good job? I can't remember she makes a good selling point. You see, I don't know. I'm a general sit down there.
USDT เนี่ยริมาတော့အများကြီးနိုင်မလို့မလွယ်ဘူးဒါပေမဲ့ဒီဘက်ကဒီမကွေးတို့ဟာလာကျွန်တော်6တို့ဒီညောင်ဦးတို့ဒါဒါကြတော့ကျွန်တော်တို့အနယ်ဒီနိုင်ပါလိမ့်မယ်အေရီတိုင်းဘက်မှာလည်းအေရီတိုင်းမြို့နယ်26မြို့နယ်မှာဆိုလို့ရှိရင်လည်းဒါအနယ်ဒီဘက်ကအနည်းဆုံးတော့မြို့နယ်20လေးမြို့နယ်တော့ပတ်မှန်နေတူနိုင်ရပါလိမ့်မယ်ဒီနယ်တွေကပြောမယ်ဆိုလို့ရှိရင်ဒီရခိုင်ပြည်နယ်ပေါ့နော်အဲ့ဒီ
เออตอนใบมาတော့เนเน่ဟိုဘောเนาะဟိုပြန်ဆိုင်မှုပြန်ထန်လိမ့်မယ်ပြန်ဆိုင်မှုပြန်ထန်လိမ့်မယ်ဘာလို့ USDP ရတယ်ညိမ့်မနေဘူးလေသူကလည်းသူလုံးဆိုင်နေအောင်သူလုံးနေတယ်လုံးနေကြကြောင်အဲ့မှာကြာတော့ကျွန်တော်ရခိုင်ပါတီရဲ့ USDP เออดีสแตนบ่เนาะเสียรู้ก้าวอยู่ท่าได้สแตนเนี่ยปัดตะปี้တော့กูดีลาแม่ย้วยกောက်ป่วยหาบลูอาชีนี้မျိုးဖြစ်လာနိုင်เลยบ่เนาะไอ้ปอมาบลูต้องตัดจัดเลยเออไอ้เนี่ยมาတော့ကျွန်တော်တို့ဒီအစိုးရဖွဲ့ထိုင်ရေမဖွဲ့နိုင်လာဟုတ်ကဲ့အဲ့တော့အဲ့ဒီနေရာမှာတော့ကျွန်တော်တို့ကတော့ဘယ်လိုသွားတုံ့တက်ပြီးတယ်ဆိုတော့လိုပဲပြောပြောပေါ့ပါတီကြီးနှစ်ခုဖြစ်တဲ့ USDP ရဲ့အနေနဲ့ရတော့ဒီပါတီတစ်ခုကတော့ပြတ်ပြတ်သားသားအစိုးရဖွဲ့နိုင်တဲ့အင်အားမရတော့ဘူးမရတော့တဲ့အခါကျတော့ဘသူတွေပေါ်လာမလဲဆိုတော့တိုင်းနာပါတီတွေပေါ်လာမယ်တိုင်းနာပါတီတွေပေါ်လာမယ်ဆိုရင်တိုင်းနာပါတီတွေကိုစုစည်းနိုင်တဲ့သူကတော့အစိုးရဖြစ်သွားလိမ့်မယ်ဆိုတော့ USDP ကတော့အစိုးရဖြစ်သွားလိမ့်မယ်ဘာလို့သူ့မှာလည်းတစ်ဖက်ကဟိုတက်မလို့လာအင်အား20000ရာကျွန်တော်ရှိတာဘူးအဲ